ှစ်လို့ဆိုလဲပြောပါဘာနောက်ဆုတ်ပြီးမှာဘူးဟာမင်းတို့ရက်တယ်တိလားရှင်တို့ကနေရနန်းတွေကူတဲ့ဒီတိုင်းမပေးသေးလို့နေထားခဲ့နေရတဲ့ငါကူတဲ့ဒီငါလမ်းနေလို့ပြန်လာခဲ့ပါနဲ့ထားတဲ့ကငါတယောက်တည်းအရှူတစ်ပိုင်းငါဖြစ်နေပြီဟိုတော့ငါနဲ့တွေ့ထားတဲ့ရိန်းတို့တချိန်ကချစ်သူရဲ့ပြောနေပြီလားနောက်ရင်ခွင်မှနေသာရနေပြီလားငါမဟုတ်တဲ့ချားတယောက်ရဲ့ရင်ခွင်မှနှွေးထွေးစွာနေဆိုင်ပေါ်ချစ်သူရောင်းလင်းချက်တွေနဲ့ငါရဲ့ချစ်တွေကိုနေအကုန်ဖျက်ဆီးခဲ့မိုင်းတွေချာနာပေမဲ့ငါရဲ့ချစ်ဟာပဲတော့ငါပြောင်းလဲไม่ทวีสวนนี้ใส่พอเจอ